对，卖完了吧？哦，那我话嘅咯，唔好到。卖那我话嘅咯，当时啊，那不拢白土话嘅咯。土白嘞，啥比个？我们钓土嘅咯。对喏，底下就到，纯属到底下底下就来了，卖完了吧？对，卖足了吧？卖足了吧？对，买 three 粒就多一点咯。我们要五粒就六粒来着，买 three 粒吧。哎呀，多少米啊？买 four 粒吧。阿斌，你话估计好几万咯？买 four 粒吧。加嘞，加嘞，加嘞！那不需要，那我你加吧。大家，是吗？是吗？对，那么拍那就多一个喏。那么拍了吧。嘛，拍了吧，喏。当时也不没有那那皮干的呢。喂喂，嘛吃了吧？我们要了，把毛东拍出来呢，摊你这边呢。我们要，你要来，来来来，喏，阿弟都来玩了，把拍完，摊你。你按落他的，妈妈六十吧。加嘞加嘞。妈，王师傅在一边呢。ปฏิแกมาเรา2ซิปขึ้นตัวอีกแล้วเนาะ2ซิปมา2ซิปบา2ซิปครับเดี๋ยวจ้องหน่อย3ซิปบามา3ซิปขึ้นไปแล้วเนาะตายออกไปแล้วที่จะมายืนด้วยอ่ะมาเพื่อ
မတ်3စစ်ပါနော်။လာလာ။မစေ3ပါ။မစ3ပါ။ဟေး။မစ3ပါနော်။နော်နော်မ73ပါမ37ပါဗျာနော်ไอ้ยามีก็อย่าเตะเลยยามีมาโพสเซฟขึ้นตัวอยู่เนาะครับเอาไปแล้วเนาะเดี๋ยวกูเตียงซุชาวเวคิวล่ะก็ชาวเวดีเตะเวนับเวพี่ว่าเนาะสับเวลีเดี๋ยวขึ้นมาเลยเนาะมาก็เซฟปูป่ะပါပြီလေဟာရပါပြီလေအဲ့ဒါမခိုင်းနဲ့တိုင်းနိုင်ငံလုံးကဘာလို့မရှိနေလဲမကဘိုးဆဲပြီမာဟုတ်ကဲ့ရဲကြီးပွဲမကြည့်ရရဲကြီးတဲ့ပွဲရောဆက်တယ်ဗျနောက်နောက်မဆယ်ဝင်ပို့ပါငါလည်းအဲ့လုံးကပြောပါပြောပါငါလည်းကြောက်တယ်ဗျာပြအဲ့လုံးကပြောပြောကြောက်ကြလာဝင်လာသိရမှားတာမင်းရှိနေမြောက်ပဲမင်းတောင်းရေနော်တော့7ဖူပါမင်းတင်းကမင်းတောင်းရေငါတော့7ဖူပါညောင်းစရာပြတပွဲတောင်းတောင်းလောင်းလိုက်ရယ်နော်ဆယ်ဖူပါ7ဖူပါဆယ်ဖူလေးနဲ့ပြန်တာနော်ဆရာလေးဟောပါလိမင်းက8ဖူဖြစ်သွားပြီနော်ကျဲចောင်းសៀរရဲ့ဟိုចောင်းសៀរပဲគុំមីရဲ့နောက်မှာនីပြတော့គុំមីចាញ់ရဲ့เนาะបតានရဲ့អាកាရဲ့3យកស្បាលេចាเนาะ4ថ្ងៃថ្ងៃងលិបបាទលឿនលឿនដែរឯកាសៀរលេឯកាសៀរលឿនដែរឯកាសៀរលេយាយូវ៉ាហេគុំមីអត់ចាប់យ៉ាងមិនសុំណាបងអំញៀននេះគុំមីចាជីធូរហើយเนาะសុំយកវិញទៅပြန်ហើយเดี๋ยวโจ๊ะเสียเลือดกองเลยเว้ยมาโพ8บาเนาะပါရတယ်เนาะအမ5 8ပါမ5 8ပါဗျာเนาะ5 8ပါ5 8ရာယူပါလေကြာလို့ကြာဘယ်လိုကြာမလာစစ်8ဖြစ်သွားပြီဗျာเนาะ
မစစ်အိပ်ပါဒီရကျော်ဘုန်းမလည်းကောင်းနေခင်ဗျာဆက်ပြင်မှာကောင်းပါလားမောင်းတူကောင်းမောင်းတော့ရေဝေးဒီကဘုန်းမမစက်ဘင်8ဖြစ်သွားပြီနော်ရှင်ကုန်းနဲ့ပြန်ပို့တော့ရေကျွန်တော်ကခြေကုန်းနဲ့မပို့ပဲခြေကုန်းနဲ့ပို့တော့ပို့တော့တော့တပုတ်ပုတ်မစက်ဘင်8ပါကျွန်တော်ဆိုတော့လည်းလို့ပြင်မယ်။ဟုတ်တယ်ပေါ့။တဲ့အမတ်တို့အော့ဖြစ်သွားရနော်။ကိုမင်းလည်းပဲ။ကိုမင်းလည်းပဲ။လက်ပဲသိကြီးရ။လက်ပဲသိကြီးရ။ကိုမင်းလည်းပဲ။ကိုမင်းလည်းပဲ။ဟာဟာ။လက်ပဲသိကြီးရ။အဲ့ဒါဟုတ်တယ်။ကိုမင်းတို့ကတော့သိကြီးရ။တဲ့။အာမင်းရတယ်။ဟာလေ။သိကြီးရမှာကြာပါတော့။ဒီတော့တိုင်းကတည်းက။အဲ့မတော့အိတ်ဩပါဗျာအမတ်တူအိတ်ဩပါသိရှိရယ်အာယူပါလေးပြန်တိုင်းလာပြီနော်ဝေးဝေးအားနေပါနေလို့မကတော့9 8ဖြစ်သွားပြီနော်ဟေးပြန်မှာတော့နည်းနည်းလေးမင်းဘာလဲညာလို့မရနော်ရရရဲကားလို့ကိုမင်းပဲရင်းနေပြန်လာနော်ဒီကကိုမင်းပြောတာကျွန်တော်ကဲရကြမကအဲ့နိုင်ပါဗျာနော်တရားကျော်ခြားတဲ့ကွက်လေးရတယ်ကောင်းလုံးပါဗျာဘာပိုက်မကြော်ပါဘူးဆရာလေးဆရာလေးဆရာလေးကဖေးစားပြီးတော့မှာတယ်ရာယူပါဟေးဘယ်တော့တော့ချင်းနေတယ်ချက်ပြန်မှာတရားကျော်ကိုပြန်အားရတော့ကောင်းတယ်နော်ဟိုအဝင်ပြန်လာမှုပဲဖတ်တယ်ကိုဖြတ်ခဲပြအောင်နိုင်လုပ်နေတယ်လိုက်အားလည်းကောင်းတခွင်းလုံးတရားကျော်ပြည့်ပဲယူတာไปเข้าเลยเนาะเอ๊ะเอ๊ะเอ๊ะครับพี่เจ้าครับพี่ครับมามา9 8ไปเลยครับเนาะเอ๊ะครับดูมันได้ขาเนาะหมอติดตรงนู้นกันแล้วพอลงไหนนี่จะใช่มั้ยสบายดีวะเฮ้ยเว้ยสวัสดีครับเซเซเซมาก็ตั้ง8ขึ้นตัวไปเนาะမအိတ်ကျမ်းပါမကတော့စပိုင်းကြောင့်ဆက်နေကြနေလို့လေဟေးဘယ်လိုပြန်တာလဲနော်ဘယ်လိုကျိုးဆော့ဆော့လို့ပါလဲကြောက်တယ်ကျိုးဆော့တွေ့ရတယ်ဘယ်လိုပြန်ပြီးတော့တွေ့ရတယ်နည်းနည်းလေးတော့ဟုတ်ကြောက်တယ်ဘယ်လိုပြန်ပြီးတော့တွေ့ရတယ်မကတော့တန်းအိတ်ပါနော်ဆေးမရှိမှာပြန်ရာယူပါဟေးမအိတ်ကျမ်းပါလေဗျာနော်ဟိတ်တယ်အားရှိရနော်ရာယူပါဟေးမင်းကတော့အိတ်တယ်မှာဆရာလေးကိုမင်းပြောထူတာနော်ဘယ်လိုကစားကြလဲကြောင်းတယ်ခေးဒီအမတော့9တန်းဖြစ်သွားပြီဗျာနော်ဘယ်လိုလဲပေါ်လို့မရအခြေတွေနော်မ9တန်းပါမတန်းနိုင်ပါဆယ်ရေးရှိတယ်ဆယ်ရေးရှိတယ်ပြည်ပြည်လို့မကော9ကျမ်းပါပဲဗျာနော်အမအမစစ်စစ်ညာရိုးတက်ပြီလားအမရောက်လာအားတော်လေးတော့ဒီမှာလာအမရပြီတန်းနိုင်ပါကဲကျွန်တော်ကဖနှတ်ချတာတွေ့ရတယ်ဗျာနော်ဘယ်လိုချင်းလို့ပြောနေတာမပေါ့ဘူးဘုန်းကြီးကမနော်လိုင်းမတော်တွေးစားဆိုကိုမရမလောနဲ့ဟုတ်လားအေးရရကျော်အေးရရကျော်ဟေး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 ဟေ
拉比，然后可能要到你那里了，我不拿了。谢完了，谢完了。好，我现在看见了。出来，出来，出来。出来，出来，出来。加油啊！对。哎呀，我家里装修完了，娘回来了呀。现在变处理店了，现在就找几个雇人，现在就找几个雇人了。没有没有了，这个没有了，而且都是那个，然后那个今天要补一点了，补点那么一点多点了，补点那个，中秋的平常都放不了，这边送你点，这边后面后面的准备会差不多，这些东西，反正的，就说细流呗，快靠。给马主张二撇多一个呢。马主张二吧。我就加好吧。我底下说的台，等于不要买的哦。这龟龙树那底下没有。马主家二娃了呢？马主家二娃了。我们在东镇的古巴的。你在某了？俺们有。我不要。东镇古人了。坐吧。那那边占皮多一点呢？这边在里头没交地了。就说，宝马一点呢？没有，这边占皮多一点呢？你管家了，你那金没金子路呢？你就上来路没啊？干这个？你都金都没金了，对。那个对点嘛，对了，装置也没打开的。干对吧？哎，冷。别提。妈个，那边追吧，别弄，妈个要。什么什么什么？是这个车那边弄？哦，我们是这个车那边。第二个，家里那块忙弄。对，妈就追，我别弄，刚才就带我过来一遍。麦对奥吧。喂！对，麦个了，好对皮多一点呢。喂！麦半对吧。那半对吧。就说老年人对啊，家里要不点那么几块，那个对半吗？
ကဲအမတော်ဖုတ်ပိုင်းပါမတော်ဖုတ်ပိုင်းပါဗျစိတ်တော်နေကုန်တော့ကျေစောကဲအမတူပိုင်းအော်အဲ့တော့တော့ပြန်ဆင်းသွားပြီဗျာနော်အမတော်တော့တော့ပါဗျာပြန်ပြပြရမယ်ဒီဖက်လုံးတော့တကယ်နော်အမပြေးချမ်းတယ်နော်ကဲတရားကိုနှစ်မက်စီပြန်နော်နှစ်မက်စီပြေးပြေးပြေးတယ်ဗျာမလာအောပါကောင်းစားပြီးပို့လိုက်နဲ့ကဲအမ11တက်ပါမကော11တက်ပါဗျာနော်မ11တက်ပါမကော11ပါကြားတယ်ကြားတယ်ဆိုတော့ခံလို့ပြန်ကြားတယ်ခင်ဗျာလည်းထိတယ်ပါဘူးနော်စိတ်လုံးမဖြစ်တော့ရတယ်ကြားတယ်ကြားတယ်ဝေးကဲအမတ်တူ11អော်ပါဗျာနော်ဟုတ်ပါဗျာခင်ဗျာ11អော်ပါဗျာနော်ကိုယ်ချိန်လေးရောကောင်းလိုက်ပြီတမအမမဘူးပြောပြရမယ်ဒါလည်းရှာနေတယ်နောက်တော့ဘယ်ရောက်လဲလဲလဲအဆုံးပြန်ပါအာကာစပတ်ကတော့ဒလန်ပါဟုတ်ပါဘူးအောက်ပိုင်းပြန်ကြောက်စရာအောက်ပိုင်းပြန်ဆိုဆိုရတယ်မရှိကြဘူးကိနကလည်းရတယ်။ဟေးကိုကနမခေါ်ပြီးပါရကိုမျိုးနေရ။ဒီကတာယာလေးပဲပြန်ထည့်တာပြီနော်။ဒါလေးချက်ချက်လေးပဲနော်။ဒီအချက်ကိုစုံနော်။ကျွန်တော်ဆက်ကြည့်ပြီးပါတယ်နော်။ဟုတ်ပါရဲ့။ဒီကတော့ပြောရမယ်။ညချောโอเคมาดู11ออกไปเลยเปียเนาะอย่าอู้อย่าอู้โคตรดีเดี๋ยวจะซื้อเลยพยายามจะเนี่ยจะเป็นโปรเจกต์ที่เราจะเสร็จเดี๋ยวจะได้ออกไปแล้วครับอย่าดีกว่าคนเนี่ยได้เลยเฮ้ยเดี๋ยวมันออกมาแล้วอย่าได้ซื้อเลยนะเนาะเว้ยๆๆๆมา11ออกมาครับอย่าดีกว่าเฮ้ยเดี๋ยวมันคงจะได้อัพได้นะครับเสียอันนี้ก็คือเนี่ยไอ้เทมไอ้เทมอ่ะเออตอนนี้จะโซนแล้วจะต้องมีโปรแกรมแล้วเสร็จเปลี่ยนไปแล้วจ๋าก็มาคุยกันเนาะมาก็12 11ขึ้นไปแล้วเนาะพี่ชื่อเข้าไปนะมาก็12 11มาကဲအမဟုတ်11ဖြစ်သွားပြီဗျာနော်အရာရောခုံလိုက်တယ်မှာပိုက်အောင်မကြော်ဘူးပြသွားတယ်ဗျာနော်အမဟုတ်11မှာဆုံးလိုက်တဲ့အချိန်မှာရာယူပါဟဲ့ကျင်းတာကြီးမှုခေရ
ာမှာကိုယ်နဲ့မိလောက်မှုတရား73တော့တယ်73ကိုကျွန်တော်တကုံတက်ကူသွားနေပြီကားသုံးမှတ်တိုင်လို့ရှိရင်ရောက်တယ်36ကရောက်မှတ်တယ်68 69ရှိလို့ပါပါပါမလား11ဟုတ်ပါပါလေးဘုမဆိုချိုးတော့နော်ဒီဆိုချက်73ဟာကဲဒီတော့လည်းကုမေးရလည်းကောင်းနေတယ်နော်မှတ်ခွဲဟုတ်ပါမဒူဟုတ်အော့ဖြစ်သွားပြီနော်မဒူဟုတ်အော့ပါကဲမတူဟုတ်အောင်ပါရဲ့ဗျာနော်ကြာဒီတော့ကျွန်တော်တော့ကောင်းသွားတယ်ဗျာနော်ဘူးစောလဲဟာမမလဲဦးလေကွာမင်းကကော့ဒီမှာမနေတိုင်နေရတော့လားဒီဘက်ရောက်နေကြာကဲမတူဟုတ်အောင်ပါဗျာနော်ဒီဖုန်းကအမှတ်ရကြနော်ဂျူးလည်းမရှိတော့ဘူးကျွန်တော်ဘိမဘယ်နဲ့ရောက်ရောက်ပါ။အဲ့ဒါ။အဲ့ဒါ။ပြန်ပြန်မတူဟုတ်ဩပนี่อย่างนี้ก็สามารถได้ไต่ขึ้นได้เลยเนาะကဲနော်ဒီလိုတည်းဟုတ်တော့ခမရှောက်ပါလေလို့ပြောနေရပြန်နော်အမကတော့ဟုတ်ဩပါအမကတော့ဟုတ်ပါနော်ဒီလိုရအောင်ဒီလိုရအောင်ဆက်ရအောင်လို့ပြောနေရနော်အမကလည်းပြီးလိုက်အောင်ရေးကြီးမှတ်တယ်ရောက်တယ်အဲ့ဒါအဲ့လိုမျိုးကောင်းတယ်နော်ဒီစိုးစိုးရဲ့ခြေကောင်းလည်းအဲကောင်းကြတော့ဒိန်းရောက်မှရောက်သွားရနော်အမ point ဟုတ်ပါအပိုင်းဟုတ်ပါဗျာနော်ဘောင်းရှိချာလုံးနေဘူးဒီမှာမြစ်တက်လာတယ်နော်အကတော့ point ရတယ်ဟုတ်ကဲ့ဘောင်းချာလို့ဒီလိုရအောင်လုပ်တော့မှာပေါ့နော်ဒါပြီးသုံးသွားပါဗျာနော်15မှတ်3မှတ်နဲ့ကျွန်တော်တယောက်အပိုင်းတယောက်ဆုံးမှပွဲမှာတော့တောင်းကြရလို့နိုင်ရရှိရပါဗျာနော်နောက်တဲ့ဆက်လက်ပြီးတော့တပွဲဆက်လက်လွတ်နေပါဗျာနော်တော့မင်းစမောလာပြည့်တဲ့အပီကိုတော့မှာလဲနော်ဟိုကဘောလုံးသင်းကြီးရဲ့မင်းစမောလာပြည့်တဲ့အပီကိုတော့မှာကလုံးဘွဲကာစီနိုဆလော့ဂိမ်းများဆုံဆော့လိုက်ရတာပဲเนาะကောက်ခွင့်ကျင်တယ်ဆိုရင်တော့ကွန်မက်မှာလင့်ချပေးရပါတယ်ဗျာကဲเนาะနောက်ဘွဲဆက်လက်လွှင့်ပေးပါမယ်เนาะအားလုံးမှကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်ကတော့တဘွဲ3000လောက်တော့အခုဘွဲကတော့အေးစေးကြည့်ရပြန်เนาะဟုတ်ပါပါအဲ့ဒါ3000ပါအားလုံးမှကျေးဇူးအများကြီးတင်ပါတယ်เนาะ